ကျိုးအဖြတ်ခံထားရတဲ့ကိစ္စပေါ်သွားတဲ့အခါတအိမ်သားလုံးတုန်လှုပ်ခြောက်ခြားသွားကြပါတယ်။တထေးကြီးဟာသူ့ရဲ့အတိုင်းဝိုင်းထဲကတယောက်ကသူ့ကိုလှုပ်ကြံဖို့စူးစမ်းနေတယ်ဆိုတာရိပ်မိသွားပြီးတိတ်တဆိတ်စုံစမ်းစစ်ဆေးပါတော့တယ်။မိန်းကလေးငယ်လေးရဲ့ကြိုတင်မြင်နိုင်တဲ့စွမ်းအားကြောင့်သူတို့ဟာလှုပ်ကြံသူတွေရဲ့ခြေလမ်းတိုင်းကိုကြိုတင်သိရှိနေခဲ့ပါတယ်။စုံစမ်းကြည့်လိုက်တဲ့အခါကုမ္ပဏီကိုမတရားသိမ်းပိုက်ချင်နေတဲ့အကျင့်ပြတ်ဒရိုက်တာအဖွဲ့ဝင်တဦးကကြိုးကင်ထားတာဖြစ်နေပါတယ်။မိန်းကလေးငယ်လေးရဲ့အချိန်မီသတိပေးမှုတွေကြောင့်ပူးပေါင်းကြံစည်သူတွေကိုလက်ရဖမ်းဆီးနိုင်ခဲ့ပြီးဥပဒေအရအပြစ်ပေးနိုင်ခဲ့ပါတယ်။တစ်ချိန်တည်းမှာပဲတရားဝင်မွေးစားခြင်းခံလိုက်ရပြီးဟုတ်မျောလင်းချက်လို့အမည်ပေးလိုက်တဲ့မိန်းကလေးငယ်လေးဟာသူမနဲ့ထိုက်တန်တဲ့မေတ္တာတရားနဲ့နှွေးထွေးမှုတွေကိုအပြည့်အဝရရှိခဲ့ပါတယ်။နှစ်ပြောင်းလဲသွားသောဘဝစာမျက်နှာလမ်းဘေးကနေနန်းတော်ဆန်တဲ့အိမ်စီတို့လမ်းမေးမှာအမိုက်ကောက်เสียမလို့တော့ပဲဟုတ်ကလေးဟာစောက်တွေကစားစရာတွေနဲ့အလင်းရောင်တွေပြည့်နှက်နေတဲ့လှပတဲ့အခန်းလေးတစ်ခန်းကိုပိုင်ဆိုင်ခွင့်ရရှိသွားပါတယ်။ကုသခြင်းစွမ်းအားကိုကာကွယ်ခြင်းသူမရဲ့မိဘအသစ်တွေဟာသူမရဲ့ထူးခြားတဲ့စွမ်းအားလျှို့ဝှက်ချက်ကိုပြင်ပကလူတွေအမျက်မထုတ်နိုင်အောင်အစွမ်းကုန်ကာကွယ်ပေးထားပါတယ်။ဒါပေမဲ့သူမရဲ့အစွမ်းကိုတဘာဝကြကြနဲ့တိတ်တဆိတ်အသုံးပြုနိုင်ဖို့အတွက်သူမရဲ့အမည်နဲ့ပဲနာမကျန်းဖြစ်နေတဲ့ပြန်လည်ဆန်းတက်လာတဲ့မိသားစုတထေးကြီးရဲ့ဇနီးတဲ့ဟာလဲဟုတ်လေးရဲ့အံ့ဖွယ်စွမ်းရင်ကြောင့်နှစ်ရှည်လများတတိမိမျောနေခဲ့ရကနေဘာဘေးထွက်ဆိုးကျိုးမှမရှိဘဲလုံးဝအုံတုံပြန်လည်ကျန်းမာလာခဲ့ပါတယ်။တစ်ချိန်ကဝမ်းနည်းပူဆွေးမှုတွေကြောင့်ခြောက်ကပ်နေခဲ့တဲ့အိမ်ကြီးဟာအခုတော့ရေမောတံတွေနဲ့ပြန်လည်ဆိုပြေလာခဲ့ပါပြီ။၃အဖိုးမဖြစ်နိုင်သောလက်ဆောင်မှုနှစ်တွေကုန်လွန်သွားပြီးဟုတ်လေးဟာမေတ္တာတရားပညာရေးနဲ့လုံခြုံမှုတွေအပြည့်နဲ့အရွယ်ရောက်လာခဲ့ပါတယ်။တစ်ချိန်ကသမီးလေးကိုဆုံးရှုံးခဲ့ရတဲ့ဖခင်ကြီးဟာလည်းစိတ်အေးချမ်းသာမှုရရှိသွားသလိုဘာမှမရှိခဲ့တဲ့မိန်းကလေးငယ်လေးဟာလည်းမိသားစုအစစ်အမှန်ကိုပိုင်ဆိုင်ခွင့်ရရှိသွားပါတယ်။သူမဟာသူတို့မိသားစုရဲ့ကံကောင်းခြင်းကျယ်ပွင့်လေးတာမကပဲအိမ်ကြီးတစ်ခုလုံးရဲ့အသက်သွေးကြောလေးဖြစ်လာခဲ့ပါတော့တယ်။